အားလုံးမေမင်္ဂလာပါအားလုံးကိုခုလိုမနက်ခင်းမှာပြန်လဲဆုံးတွေ့ရတဲ့အတွက်ဖခင်ယေရှုတော်ချီးမွမ်းတယ်အားလုံးမေဒီစီဇန်ကနေတစုံတစ်ခုတင်ယူမိနေလိမ့်မယ်လို့အထူးပဲယုံကြည်တာဖြစ်ပါတယ်ကျွန်မရဲ့တက်တာမှာဖခင်ကသွန်သင်ပေးခဲ့တဲ့အရာတွေတန်ရှင်သောဝိညာဉ်တော်ဖခင်နဲ့ကျွန်မရှောက်လန်းခဲ့တဲ့အချိန်တွေမှာဝိညာဉ်တော်ကျွန်မကိုသွန်သင်ခဲ့တဲ့အရာတွေကိုညီကိုမောင်မတွေကိုပြ
Logos up in Payayet than Ujaya, a chain, a shire, to yet a version and no goberto up in. Now Logos, ye that hare, Jansariani, Piatkin, Jamal, Sagabure, a yari shire, to the pin on need, I imagine, Jamal Piatkin to a Logos gunny, no Rima, a pip young lay bureau, Sagabio Kate, that of Jansa Pachinga, Yungi do dia at the Dama, Teku, a ye jibare, Jamal Kudaloma, a met in a butta bureau, a manne Piatkin, Sagabio jins, or a Johnny Gule, Jamal Wingani day. Dilu Biolo, a many Piazza Gabiore Yaga, Jumarujanza, Patching, Satulai Poyandra, Mahobabu, Piazza Kinye, Logos Ha, Jumaru Bawaye, Niasin Daima, Nia Biame, Yabe Piede, no Ni Daima Jumaru, Nogobado, Pashu Niame, Biro Piazza Kinha, Logos Gani, Rima Pi, Jumaru, Bianle Biro, Yaku, Leshi, a Chema, Piapiore Zaga, no Rima Zagagule, Jumaru Dadarima, Nia Bipoye, Lo Ade, the Kat. Ma, Rima Zagaha, no go back during any when you know it. Zagab Yogin up in Yavla nine the low, Kadiama, a meti up in the lagang. You buy only up in the lagang. Don't you need a tanny up in the lagang? A Rima Zagaga, la da da pite. Ame, ro, tomorrow Piakin, Nilan Tamione, Vegano, Zagab Yobalu. Talu meau pite, Abdulazo tua. Nilam muse on each maru zagapio geno pite. Hallelujah, a payao jumara limit lopo and a majuza vane. Pia the king of each marugo, lambia bivazi. Ro jama, amen, piazagapio jama, amen, and nago, blupiam lace, reago, manironga, jama, and ninge, jama, pawaye, tati, canjetti, apian, piopia kede, dini male, salapiro, amen, and napian chingo, jama, sapiro, piopia chin. Jumaru tatama, a meti, me machine, so ye. Balu lo amale, balu omzane attache amale, suralio, a yen zombio gene. Ro ema ya gene, semae, genojama, a mat the kama, mamabu maile, via miro me doare. Genojama, a mani butta biro, piazza gapiore, sura. They namle boo, balu is a mago, mayalo, a mago, mamilo, sura, luri, shimaba. Mazui. I'm a gavane, Jama let a ching, I did low way pit. Jama the darima, a medi medi, I would come on my meal pit. Pia, a manage mouse, like a pion, I knew Jama Matim, and a long prophet GD love with Piapiona, Pile me, CRG, CMA GD, Ube Piaga. Throw 2 weeks up in Yenata, baby, throw away chippy, throw away the carpio up, she made Jama Tinkera. Then I may say, Dila, Pia can tomorrow all over to do with chit. Alo Piakin shit. Do we a muros on your Piakin shit the lobe? Piakin a murago, the petalangani, no. See boy lobby of some need, makes we go le Piakin, they chit up shit. No, Ludang of Piakin shit. Ludang of Piakin cigar your gene. A money, Piakin, Ludang cigar your nine. Rajma at the dama, Jama, a mamma met the day, drop Jamal, the Nija, Jama, a winning parking and made it. See, as only I want Jamal made it. Sarai, a man met a lad, a jama made it. Jama, a macaro madden, I met a common mammy bull or jama pure like that. That's what male piazza, a man up in the garb your egg. Yeah, machine bulla, a middle. The common piazza, a man up in the gama pure bull or jama pureca. See, I hope it lang a meal, suit down be me, so be a name, jama go, a man met a poya and to a suit down be it. Pabule is raw. Gongs on the yaha. Pia the king tangani, the garjabu and relure. Amen. Apian Pia Zagabiore, Jabu, Lure, so be Rajma pure. Holy, holy, Jansari, my Jamaru Gigi, a kama, gowns only, ha, Piakin, Amen. Apian Zagabiore, a tooth pin, nang and a gowns only, a den or gowns only, then ha, glung and cucuma gowns on pit and bow when it is so ye, homesay gowns on my pipi, meet as we ain't how Uzi be pipi, gowns only, meek him may pipi, then I cannot go my Uz on it is so ye, Piakin Tangani. Then Chishu needed Tori, Mitazu Winnie. Then Lotamari, Namamo, then ye, attendu attendari. Truri, at that done it, but the Piad can pop yame a mago, the Hamienda poya, they go a yejivar.
သူတို့တွေကိုကြွေးကားပေးဖို့ရန်အတွက်ဟာကြိုတမီဆူတောင်းပေးဖို့လိုတယ်သူတို့တွေရဲ့အသက်တာမှာပြဿနာတွေမကြုံခင်ကလေးကနေပင်လေဖျားခင်တဲ့ကိုဖို့ပြပြီးတော့ဘာတွေဆူတောင်းမှာဆိုတာဖို့ပြနိုင်တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဟာအိမ်မက်တဖို့လိုတယ်အဲ့တော့အရေးကြီးတယ်တင်ပေါ်မှာအိမ်မက်တွေမက်ဖို့ ဝိညာဉ်ကောင်းဆောင်နေစီမှာဆူတောင်းခံမှာเนาะဒီလိုပြောလို့ဝိညာဉ်ကောင်းဆောင်နေစီမှာဆူတောင်းမခံဘဲနဲ့အချို့လူတွေလည်းမတ်တေသူတွေလည်းရှိပါတယ်เนาะအဲ့တော့ဝိညာဉ်ကောင်းဆောင်နေစီမှာဆူတောင်းခံမှာလို့ကျွန်မပြောရခါမှာဒီနီးလန်းတနီးလန်းနဲ့ဘုရားသခင်အိမ်မက်တွေကိုဖော်ပြတယ်လို့ကျွန်မဆိုလိုချင်တာတော့မဟုတ်ဘူးဒါပေမဲ့စံစာထဲမှာကျွန်မတို့အကြိမ်မောင်းမြောက်များစွာဝိညာဉ်ကောင်းဆောင်နေဟာ
suit down below yare. Chance are in another college, Marumiare, Elisha, Elisha got to eat you. Mamiabu, to eat you, ha? Sure, it did through your ancient malabi, whining it, yago, miano, chonoru, twabi, no, the setari, a yam yare, padwaro, mabe, lieutenant chema, Elisha pure. Aruba, my shire lua. Logaba Mashire do the Tabi Miare Lupure. Recamato, Tamale, Janorubama, Badu Shilo, Siane, Jano, Nayo Teshira, Tualu Tenechema, Elisha, two to suit down be the Kuro, two ye, when ye messy go, Puin Beba, Lusu down be like deca, Erijo, Messi Puinuapiro, Elisha, she, Nia, down to Kuloma, Mimi, me at Harry, Muy and Lea, she, gong into my tetsy, a Muy and Lea, she is Wago, do you mean Nare, Erikama Visicham Yatare, oh, Pia. ကင်ငါတို့နဲ့ရှိရယ်ငါတို့ဘက်မှာရှိတယ်လို့ကလောကဘက်မှာရှိတယ်သူတဲ့ပုံများတယ်ဆိုတာသူအဲ့ဒီတော့မှာပဲစိတ်ချမှုရသွားတယ်အဲ့တော့အရေးကြီးတယ်ကျမတို့ဝိညာဉ်ဖားခင်နေဝိညာဉ်မိခင်နေဟာကျမတို့ဝိညာဉ်မျက်စိမြင်ဖို့ရန်အတွက်ဆူတောင်းပေးဖို့သိကိုအရေးကြီးပါတယ်အဲ့တော့ကျမတို့ ကိုယ့်ရဲ့ထဲထဲမှာယုံကြည်ခြင်းနဲ့အဲ့ဒီဆူတောင်းခြင်းငါအတွက်ဖြစ်တယ်လို့ခံယူဖို့လိုတယ်။အဲ့တော့ကျမတို့လေဒါကြောင့်မလို့မိတ်ဆွေဝိညာဉ်မျက်စိပွင့်ဖို့ရန်အတွက်အကြိမ်ကြိမ်ဆူတောင်းပေးတယ်။အဲ့တော့ ဒီမသိစိတ်ဆိုတဲ့အဲ့ဒီ subconscious mind ကဘာနဲ့တူတယ်လဲဆိုရင်လေကျမတို့အရင်ခက်တုန်းကပရိုဂျက်တာတွေမရှိခင်တုန်းကဘာကိုတုံးရလဲဆိုလို့ရှိရင် အဲ့ကျမတို့ subconscious mind နဲ့မှာဖရားစကားနဲ့ပြည့်နေမယ်ဆိုရင်ဖရားသခင်ရဲ့ရေမာစကားနဲ့ပြည့်နေမယ်ဆိုရင်ကျမတို့ဒီဖရားရဲ့စကားကိုတနေ့လုံးတွားလာတဲ့အခါမှာနားစွန့နေတယ်ဆိုရင်ကျမတို့ရဲ့အိမ်မက်ထဲမှာဖရားရဲ့စကားတွေပဲပေါ်လာမှာဖြစ်တယ်။ဒါကြောင့်မလို့ယောရှုမတ်စာမှာပြောတယ်ဖရားကယောရှုကိုနေညမပြတ်နှုတ်ကပတ်တော်ကို
subconscious mind ma no go bat don ne activities ni ne be pye ni da la hala jamaru yoshin ni ji hala jamaru game ni so da jamaru dilo pyo lo jamaru athin ma loe ba ne sia ma le atat ji yo no di khe lu nge ri o na ma le ma hop paw jamaru na le de lu ri ya no di yoshin ji ya game so ra ri chho lu ri ga da ko ye no atan phie de a ya de khu lo a thong pyu ja de ba ma ma phit paw yoshin ji jamaru le yoshin ji ba de da me Jama Pau Nali the Lizro, Jamarudi, D. Ayare gobe a chain pede, so ye. Jamari subconscious, my name, Dari Benia, you roma pit. Hola, and ya imam medica, paribian yawla, the Lizro, eh? Jamaru nearly educated Yoshin, Ipian yawla. Nearly a Jamaru sogated games, Ipian yawla. Ludia babio lazuro, do it. Cana canabo, no? Imat him a saint only, me and eh? Anne Tuaha to Tenaro Piat can do Saint Nine Gangi Birome, Saint Sibua to Loyam Labono, Damboile to Saint Nine Pia Gangi Birome, Lutu Tenere. Then it didn't eat out to games only in it to three times a day, to gain him a Saint Donny Bola. Not to do a game name a Saint Donny Jajala, to do later. Oh, they be nailing my Saint Donny gain at the chain on me and Ronya Ide Cajaro, a matema is Saint Donny Vapian Bola, a pit. A ye jire, tomorrow need the name of Baria tomorrow. Swell any delay. No, tomorrow the Matisse Baria Yaula Biro, Lare, so ye. Tomorrow, Scientists, they go and up your day. They pan pinyashin, they go and up your day. Me akin, nai what a duma. Then jide a yaga. Then abio do a chima, piami pola, we endo, a lala, and yazo may pede. Hello, tomorrow me akima, but a balole, Facebook de jijala. That's what a metema, a ready pian pola lame. Tomorrow, tomorrow. ไอ้คันนี้จิมตะเยก็ฤจุฤจี้จ๋าหละไอ้คันมะเนี่ยไอ้แม่แม่ได้คันมาฤเทียหาฤเปลี่ยนปอละฤจิมารุไม่ไอ้คินมานึกก็บัดตอนเนี่ยเฉิงไปจินนี่อ๋อจิมารุจ้างซาผัดชินวิญญาณเนาะเนี่ยเฉิงอยู่จินนี่จิมารุลุเตซวยดีอย่าหาจิมารุเยไอ้แม่เทียมาพยาธิคินสกาเปียวปูยันด้วยลั้นเปลี่ยนสินนี่จินผิดฤจิมารุดิพยาสกาลงว่าน้าไม่ท่องเบ้เนี่ยจิมารุดิ เนี่ยมาเปลี่ยนสินเพ้เนี่ยอ่าพะยะทะคินซีซั่นล่ะปูยันด้วยอเป็ดตินนี่โลไม่อยากผู้ผิดเลยเพราะพะยะทะคินจมารุกูสกาเปล่าปูยันด้วยแลนเปลี่ยนสินมานกบัดตอกูสินชินจินอาภิแลนเปลี่ยนสินมาอทุทะเพียงบยาเรอยู่ปายุงนี่เนี่ยสายเนี่ยไอ้แมดตีเนี่ยสายเนี่ยอนาคติจ้านนี่ผัดป่ะลูกนี่ตลอดเมี้ยๆอนาคติจ้านผัดตาไม่ใจผู้ผิดเลยน้าไม่เลยหละบาดิเมี้ยแหละ ฉันได้เนี่ยนามเนี่ยอะไรดูนัวเนี่ยนารู้ลุงเนี่ยนารู้มีรู้ฮะล่ะอนาคติจันเนี่ยน้ําเลยนายซีอะไรเนี่ยแหละถ้าไม่สวยสตาร์ทดิโลบาอเชิงไปบาลีลาบาจมะสาคริอนาคติจันจมะจ้างส่งตะคู่ลงเนี่ยจมะฮ้อเกเรซีรีส์นี่ชื่อบาเลยเปลี่ยนมีรู้หน้าท่องจิบาอนาคติจันนี่สตาร์ทดิโลจิบารีอะไรอ่ะเต็งกูปูไปรู้เรเวลเลชั่นเนี่ยปะตะปี นาเลยสิเลยมั้ยพี่รอดีพยาธิคินเนี่ยจ้างสาเทก็อย่าดิกูเต็มหาสิ้นจริงเลยเลยเต็มเนี่ยไอ้แม่ดิเทมาเลยพยาธิคินเนี่ยนึกก็ไปรอสกาเปียวปูยันรอลวยกูเลยเลยไปผิดเลยพี่รอนอกตะคู่ก็รอจม้าอาบิจินเนี่ยไอ้แม่แม่ปูยันรอสนาชีบาเนาะญาไอ้เดคามาพยาเอาเปียวบากูรอจนเนาะไอ้แม่เทมาจนกูสกาเปียวบากูรอเย ပြောတဲ့အတန်းကိုကျွန်တော်ညီမကြားခြင်းလေဆိုပြီးတော့ညီမတို့ဖျားခင်ကိုတောင်းဆိုဖို့ရန်အတွက်လိုအပ်တယ်ညီမလုပ်တဲ့အရာအဲ့ဒါဖြစ်တယ်ညာအိတ်ကန်ဒီမှာညီမဖျားခင်ပြောတဲ့ကိုရောညီမအိမ်မက်ထင်းမှာလာရောက်ပြီးစကားပြောပါကိုရောရဲ့အတန်းတော်ကိုကြားခြင်းတယ်ကျွန်တော်ကိုကိုရောချစ်တဲ့အကြောင်းပေါ်ပြပါကိုရောကျွန်တော်ကိုလမ်းပြပါကျွန်တော်ကိုတွန်းတန်းမှာဆုံးပါပါဖျားညီမတို့ချစ်တဲ့အကြောင်း
သခင်ကိုကျွန်မတို့သူရဲ့မျက်မှောက်တော်ကိုအိမ်မက်ထဲမှာပင်လင်တဲ့ကိုလွှမ်းမိုးပေးဖို့ရန်အတွက်ဖိတ်ခေါ်လို့ရတယ်။
ကျမတို့ဝိညာဉ်ရေးအရာတွေစိတ်မဝင်စားဘူး။ဘုရားခင်စကားပြောမယ့်အတန်ကိုနားမထောင်ဘူးဆိုရင်တော့ဘုရားကကျမတို့စကားပြောလာမှာမဟုတ်အချို့လူတွေအိမ်မက်ထေးဘာလို့မမက်လဲ။ဘာလို့ဘုရားနဲ့ဆိုင်တဲ့အိမ်မက်တွေမမက်တော့လဲဆိုတော့ဘုရားကိုစိတ်မဝင်စားတဲ့အတွက်ကြောင့်ဖြစ်တယ်။ပြန်လည်ပြီးတော့ဘုရားခင်ထံအောင်ကျမတို့ချင်းကပ်ရအောင်။အာမင်။အဲ့တော့ကျမတို့အိမ်မက်တွေကိုဘလို့နားလည်နိုင်မလဲ။မနေ့ကလည်းကျမအနေငယ်ဝင်ငှသွားတယ်။နော်အဲ့တော့ဒါလေးကိုနည်းနည်းလေးပြန်နှွေးခြင်းနဲ့အဓိကဖော်ပြပေးတဲ့သူကတော့တန်ရှင်သောဝိညာဉ်တော်ဖြစ်တယ်။အိမ်မက်ကိုသင်ကမက်ပြီ။ symbol တွေကိုသင်မြင်ရတယ်။အိမ်မက်ရဲ့အကြောင်းအရာတွေသင်သိပေမဲ့ဒါဟာဘလို့အနက်အတိတ်ပဲရှိတာလေ။ဖျားဘာပြောတာလေဆိုတာကိုသိဖို့ရန်အတွက်ကတော့ဖော်ပြပေးနိုင်တဲ့သူကတန်ရှင်သောဝိညာဉ်တော်ဖြစ်တယ်။သင်ကိုဖော်ပြနိုင်တဲ့ဘုရားသခင် prophet တွေဝိညာဉ်ကောင်းဆောင်တွေကိုအသုံးပြုပြီးတော့လဲသင်ကိုစကားပြောနိုင်တယ်ဒါပေမဲ့ကျမတို့အကောင်းဆုံးကတော့ကိုယ်တိုင်လည်းအိမ်မက်တွေကိုဖရာသခင်ကိုမေးပါတန်ရှင်သောဝိညာဉ်တော်ကိုမေးပါအာမင်ဝိညာဉ်တော်ကတင့်ကိုအိမ်မက်မက်စီတယ်ဆိုကြဲဟိုကတင့်ကိုပြောချင်လို့ဟာလေလုယာအကယ်လို့သူ့ကိုအိမ်သူ့ကိုပြောချင်လို့ဆိုလို့ရှိရင်တော့သူ့ကိုမက်ခိုင်းမှာပေါ့နော်တင့်ကိုအိမ်မက်မက်စီတယ်ဆိုကြဲဟိုကတင့်ကိုယ်တိုင်သူ့စီမှာလာပြီးတော့နီးခံမှုသူ့ရဲ့အတန်ကိုနားထောင်ပြီးရှာဖွေဖို့ရန်အတွက်ဝိညာဉ်တော်အလိုရှိလို့ဖြစ်တယ်အာမင်အဲ့တော့ဝိညာဉ်တော်ကိုကျမတို့ဒီမေးဖို့ရန်အတွက်လိုတယ်ဒုတိယအနေနဲ့ကတော့ကျမတို့သိဖို့ကမနေ့ကလည်းကျမပြောခဲ့တယ်ဖခင်ကတင်နားလည်နိုင်တဲ့ပုံစံနဲ့အမြဲတမ်းစကားပြောတယ် symbol တွေကိုအသုံးပြုပြီးနော်တင်ကိတလက္ခဏာတွေဟာတင်နားလည်တဲ့တင်ကိလလက္ခဏာတွေပဲအဒီအားဘာလို့ဆိုလို့လဲမသိဘူးလို့ကျမတို့ကိုမေးမယ့်အစနော်တစုံတရာကိုမေးမယ့်အစကိုကိုကိုမေးကြည့်ပါငါအတွက်ဒါကဘာကိုဆိုလို့တလဲနော်ဥပမာကားကိုအိမ်မက်မက်လေးဆိုကားကငါအတွက်ဘာကိုဆိုလို့တလဲနော်အနက်တိတ်ပဲနှမျိုးသုံးမျိုးရှိလိမ့်မယ်တင့်အတွက်ကားဆိုတင်လိုချင်တဲ့အရာတစ်ခုခုလားအဲ့ဘုရားအတင်ကားပေးမယ်လို့ပြောချင်တာဟုတ်ချင်မှာဟုတ်လိမ့်မယ်ဒါပေမဲ့တင်လိုချင်တဲ့အရာတစုံတစ်ခုပေးမယ်လို့ဘုရားခင်ပြောနေတာဖြစ်ကောင်းဖြစ်နိုင်တယ်အမမို့ရင်တင့်အတွက်ကားကတဏီယာကနေတဏီယာကိုရွေ့ရှားစေတဲ့အရာလားဖျားကြံတာဆိုတင့်ကိုကားပေးမယ်လို့ပြောတာဟုတ်ရှင်မဟုတ်လိမ့်မယ်တင့်ကိုတဏီယာကနေတင့်ရဲ့ဝိညာဉ်ရေးရမှာနေရာတဏီယာကနေတဏီယာကိုပို့ဆောင်ပေးမယ်လို့ပြောတာဖြစ်နိုင်တာအဲ့တော့သူများကိုမေးမယ်ဆိုကိုကိုကိုမေးကြည့်ပါငါအတွက်ကားကဘာလို့အထိပ်ပဲရှိလဲဒီ symbols ကငါဘဝအတွက်ဘယ်လိုမျိုးခံယူထားလဲဘယ်လိုမျိုးငါရဲ့အထေးထဲမှာသတ်မှတ်ထားတဲ့အရာလဲအဲ့တော့ကိုကိုကိုမေးကြည့်ဖို့လိုတယ်အာမင်ပြီးတော့ကျမတို့okay အိမ်မက်ကိုနားလေခြင်းနဲ့ဆိုရင်တော့ဖြက်လန်းနေမရှိဘာလို့ဖို့လိုလဲဆိုတော့နှုတ်ကပတ်တော်ကိုကျမတို့သိဖို့လိုတယ် hallelujah အဲ့တော့အိမ်မက်အနက်ပြန်ခြင်းဆိုတာမနေ့ကလေကျမပြောတယ်အရင်တော့လွယ်မှာမဟုတ် cheap တော့အရင်မဖြစ်ဘူးငါဈေးအရင်မပေါ်ဘူးဖြစ်တယ်ဖရာတန်အရင်တကိုးကြီးရေဖရာတန်တန်ဖိုးရှိရေဟဲ့အတွက်ကျမတို့ကယရနာတစ်ခုလိုပဲတန်ဖိုးထားပြီးရှာဖွေဖို့လိုတယ်အဲ့တော့ဖရာရဲ့အနက်ပြန်ပေးတဲ့အရာတကယ်အိမ်မက်အနက်တွေကိုသင်သိချင်နေဆိုတော့နှုတ်ကပတ်တော်ကိုသင် study လုပ်ဖို့လိုတယ်နှုတ်ကပတ်တော်မှာဖခင်ရဲ့အလိုတော်ကဘာလဲဆိုတာသင်သိမှပဲသင်အိမ်မက်ကိုသင်မှန်ကန်စွာအနက်ပြန်နိုင်မှာဖြစ်တယ်ဥပမာဆိုပါစို့လူချို့တွေကအိမ်မက်ထဲမှာသူကအရက်တောက်နေတာအိမ်မက်မက်တဲ့အဲ့ဒါနဲ့တန်းပြီးတော့အနက်ပြန်လိုက်တယ်ငါ့ကိုဖခင်သခင်ကအရက်ပြန်တောက်စေချင်တာဖြစ်မယ်ဖြစ်နိုင်လားမိတ်ဆွေအလိုမဖြစ်နိုင်ဘူးဘာကြောင့်မို့လို့လဲဆိုတော့ကျမတို့နှုတ်ကပတ်တော်အရာဘုရားသခင်ကရစ်မျိုးနဲ့မူးရချင်းကိုမနှစ်သက်ဘူးဖြစ်တယ်အဲ့ဒါကျမတို့ကစမ်းစာမဖက်ချင်ဘူးဆိုရင်အဲ့ဒီလိုလွယ်လင့်တကူကိုယ့်အနေကိုအနက်လျှောက်ပြန်ပစ်လိုက်ပါအဲ့တော့ကျမတို့အိမ်မက်တွေကိုအနက်ပြန်ခြင်းနဲ့ဆိုရင်နှုတ်ကပတ်တော်တည်ဖို့လိုတယ်နှုတ်ကပတ်တော်ထဲမှာရစ်ဆိုတာဘာကိုပုံဆောင်တယ်လဲတော့ဘုရားသခင်အတွက်ဘလိုမျိုး symbol ဖြစ်တယ်လဲအဲ့တော့ biblical symbolကိုအတွက် symbol တွေကိုနားလည်ဖို့လိုတယ်အဲ့ဒီသင်္ကေတလက္ခဏာတွေကစမ်းစာထဲမှာဘလို့အနက်အဓိပ္ပာယ်ရှိလဲကျွန်ုပ်တို့ဘလို့အနက်အဓိပ္ပာယ်ရှိတယ်လဲလေ့လာဖို့လိုတယ်အာမင်အဲ့ဒါမဲ့ဘုရားကသင်နားလည်နိုင်တဲ့သင်္ကေတတွေသင်ကိုစကားပြောတယ်သင်ခုနားမလည်ရင်တော့မှအနာဂတ်မှာသင်နားလည်လာမယ့်သင်္ကေတလက္ခဏာနဲ့သင်ကိုစကားပြောတာဖြစ်တယ်အဲ့တော့ကျမတို့ဒီနှုတ်ကပတ်တော်ကိုလေ့လာဖို့ရန်အတွက်လိုအပ်တယ်နှုတ်ကပတ်တော်ကိုသိဖို့ရန်အတွက်လိုအပ်တယ်အိမ်မက်တွေကိုအနက်ပြောင်းခြင်းတဲ့သူဘယ်နှယောက်ရှိလဲ hallelujah ပြောင်းခြင်းတဲ့သူအဲ့တော့မိတ်ဆွေဒါဆိုရင်ဆုံးဖြတ်ပါနေ့တိုင်းမှာ Bible ကိုငါဖတ်မယ်နေ့တိုင်းမှာကျမ်းစာကိုငါသိအောင်လုပ်မယ်လေ့လာမယ်နှုတ်ကပတ်တော် Bible study တွေငါပါဝင်မယ်ဆိုရင်နှလုံးသားရှိပါအဲ့တော့ဟေဘရဲခန်းကြီး5:14မှာဒီလိုပြောတယ်ကောင်းကျိုး
မကောင်းကျိုးကိုပိုင်းခြားပြီးသိနိုင်သောညံပေးတတ်သောအကြအမြင်အတွေ့အဆံများသောသူဒီဟုသောစုံလင်သောအရွယ်ရှိသောသူတို့မူကကြေခဲသောအစာအာဟာရကိုသုံးဆောင်ရကြ၏အဲ့တော့ဒီမှာကြေခဲသောအစာအာဟာရဘယ်သူတွေကပဲသုံးဆောင်နိုင်မယ်ဘယ်သူတွေကပဲအရာအားလုံးကိုဝါးနိုင်တယ်လေနော်အရာဒါကိုသိနိုင်တယ်လေအိမ်မက်အနက်တွေကိုဘယ်သူတွေကပဲပြန်နိုင်တယ်လေဆိုရေကောင်းကျိုးမကောင်းကျိုးကိုပိုင်းခြားပြီး ติ่นနိုင်တော့ညံပိုင်းချနိုင်နေညံတော့သင်ဟာရှိရမယ်အိမ်မက်တွေကိုအနက်ပြန်နိုင်ဖို့ရအတွက်ပိုင်းချနိုင်နေဝိညာဉ်ရမှာဒါဖျားစီရလာတာလားဒါနတ်ဆိုးစီရလာတာလားငါရဲ့စိတ်ကလာရဆိုပိုင်းချနိုင်နေညံရှိရမယ်အဲ့ဒီညံရှိဖို့ရအတွက်ကျမတို့ဒီကိုကိုကိုကြီးထွားဖို့ရအတွက်ပြုစုနေရမယ် You need to study the Bible. Jansa lila po yan rallo ade. Amen. Pero di ma, acha amye atwe asam nya do du di hu do re. Eri lu dia bap chepo lu le. Acha amye atwe asam nya me. Tapo aro, ay ma ta kham me yong ne te ha. Ay ma anap yan tate lu pya toa ma ma ho bu. Ay ma pao miyong miya so te me ya me. Hala, me yen e piyat ken te ngu pain cha pya me. Da nga si ya la la. Da garo yen du si ya la la. Da garo te te ka ni la la. So re, acha amye atwe asam nya ya me. Juma ro bo wa ma, chong yen chong. ကျုံရင်းနဲ့ဖျားကတင့်သွားမှာအတွေ့အကြုံအဖြစ်ဖျားသခင်ကတင့်ကိုလက်ချာပေးသွားမှာဖြစ်တယ်အဲ့ဒါအကောင်းဆုံးသင်ခန်းစာပဲဖြစ်တယ်သင်ကျမ်းစာကြောင့်ဒီဘလောက်တက်တက်နော်သင်ကလက်တွေ့ဘဝမှာဘာမှသင်ယူမှုမရှိဘူးဆိုအလကားပဲနော်အဲ့တော့အကြမ်းမြင်အတွေ့အဆန်းရရမယ်ပြန်တော့တစ်ခွပါလေစုံလင်သောအရွယ်ရှိသောသူတို့မူကစုံလင်တဲ့အရွယ်ဖြစ်လာမယ် နော်လက်ဆောင်နဲ့လူကြီးတယောက်ကိုပေးတဲ့လက်ဆောင်မတူပါဘူးကလေးတယောက်ကိုသင်လက်ဆောင်ပေးပါပဲပေးလေအင်ဂျီလေးဖြစ်ဖြစ်ဟလာအစားစရာလေးဖြစ်ဖြစ်အယုတ်လေးဖြစ်ဖြစ်ပဲပေးတာဒါပေမဲ့သင်ဟာအသက်50ဆယ်ရှိတဲ့ဆရာကြီးတယောက်ရောက်မိတ်ဆွေတယောက်ရောက်ကိုသင်လက်ဆောင်ပေးရင်တော့ဟာဘာတွေပေးလဲတန်ဖိုးရှိတဲ့ဖုန်းတို့ဟလာအာတန်ဖိုးရှိတဲ့ fountain လေးပစ္စည်းလေးတွေเนาะစသဖြင့်ပေးကြတာဖြစ်တယ်ဘာလို့လဲအရွယ်မတူတော့တဲ့အတွက်အသင်ဟာဝိညာဉ်ရေးရမှာအရွယ်ရောက်လာပို့လို့လို့တယ်အဲ့တော့အယံမလိုးပါနဲ့အယံမလိုးပါနဲ့ကျမတို့ကတခါလေးမှာအယံလိုးတယ်ငါအကုန်နားလေခြင်းနဲ့အကုန်သိခြင်းနဲ့ဆိုပြီးစိတ်ရှိပြီးတော့မသိလာတဲ့ခါမှာဟာငါ့ကိုဘုရားသခင်မချစ်ဘူးမဟုတ်ဘူးဘုရားသခင်တင်မချစ်တယ်အဲ့တော့ဒါမဲ့တင်ဟာတဖြည်းဖြည်း grow ဖြစ်လာမှာတဖြည်းဖြည်းကြီးထွားလာရင်ကြီးထွားလာရင်ဘုရားတန်ကိုတင်ဟာရှင်းလင်းစွာ Hallelujah. Amen. And tomorrow, along the Payad King, process him as she needed. Amen. And up Yanjindi, the Karen, a gongale, daughter, lose Ramishiba. Along to do it. Jamako and a saga, they come. Bama namely, Upida. Amen. Pari Piat can popianile. I met this as she chayede. This as she soup down eh. Jamak down a suit, mambo, and well, a winner, no, where Maza be there. Mazo and no matter, I moved up. Payad the King Jamal, Landyare, I made my load up. Pide. Hallelujah. I love a young chicken and chillen in lunchy and lunchy. သင်ယူရင်သင်ယူရင်နဲ့အော်ကျမအိမ်မက်တွေကိုနားမလဲပေမဲ့ကျမအိမ်မက်တွေပြည့်စုံလာတဲ့အခါမှာပဲပြန်ပြီးတော့အော်ဖခင်ငါ့ကိုအဲ့လိုအိမ်မက်ပေးတာဒီလိုမျိုးစကားပြောခြင်းလို့ကိုဆိုတော့ပြန်ပြီးနားလေရတယ်အဲ့တော့ကျမတို့အားလုံးဒီစိတ်ရှည်ရမယ် process ထဲမှာတွားလာနေရမယ်ဆုံးလင်းတဲ့အရွယ်ရှိမှာပဲကြေခဲသောအစာအာဟာရကိုသုံးဆောင်ရမယ်ဟာလေလုယာဖခင်ခင်ထံကနေကြီးမားတဲ့ယာရီကျမတို့ရရှိလာမှာဖြစ်တယ်အာမင်အဲ့တော့စတင်ပြီးတော့လှုပ်ဆောင်ပါအဲ့တော့ယေကြည်တာကတော့ဘာလဲဆိုတော့နှုတ်ကပတ်တော်ကိုမသိဘဲနဲ့အလွယ်ပဲအနက်ပြန်နဲ့စိတ်နေသဘောထားရှိရကျမတို့အဲ့ဒါပြင်ရမယ်နော်နှုတ်ကပတ်တော်ကိုချစ်ရမယ်ကျမခုနလေးပြောတယ်နှုတ်ကပတ
ခါနှုတ်ကပတ်တော်နဲ့ညီဖို့တော့လို့တယ်။ဟိုမတဲ့အိမ်မက်မက်တယ်။အိမ်နောင်ရှိတဲ့လူတယောက်နဲ့တင်လက်ထက်တာကိုအိမ်မက်မက်တယ်။အဲ့ဒါအပြင်မှာဘုရားသခင်တဲ့အိမ်နောင်တဲ့တယောက်နဲ့လက်ထက်စေခြင်းလို့ဘလို့မှမဖြစ်နိုင်။အဲ့လိုမျိုးသွားပြီးအနတ်မပြတ်ပါနဲ့။ဘုရားသခင်ရဲ့အလိုတော်နှုတ်ကပတ်တော်ထဲမှာအတိအကျဖော်ပြပြီးသားဖခင်ကအဲ့ဒါကိုအပြောင်းအလဲလုပ်ပြီးတော့တင့်ကိုပြန်ပြီးအိမ်မက်နဲ့စကားပြောမှာမဟုတ်ဘူးတင့်ရဲ့အိမ်မက်ထဲမှာအဲ့လိုမက်လာတယ်ဆိုသင်စဉ်းစားဖို့လိုတယ်ဒါဖခင်ငါ့ကိုပြောတဲ့အရာဖ
ဖြစ်နိုင်ရဲ့လားဖရာသခင်စီကလာတဲ့အိမ်မက်ဖြစ်ပါမလားနောက်ကဘက်တော့နဲ့မညီတဲ့အရာတကွာတော့ဖရာစီကနေလာတဲ့အရာမဖြစ်နိုင်โอเคတမမောရင်လည်းတင့်ရဲ့အထဲထဲမှာရှိနေတဲ့အရာချို့ဖရာပေါ်ပြနေတာလားတင့်အထဲမှာဟာလားမတရားတဲ့မိထုံတွေပတ်သက်ပြီးတော့စိတ်ဆန္ဒရှိတဲ့အရာတွေဟိဒင်ကျွန်မပြောတယ် ဝတ်ထားတဲ့အပြစ်တွေဟုတ်လားဝတ်ထားတဲ့စိတ်တွေသဘောထားတွေဖျားခင်ပေါ်ပြနေတာလားကျမတို့စင်ကျင်ဖို့ရန်အတွက်ဖြစ်တယ်အဲ့တော့ဘယ်တော့မှကျမတို့ရဲ့အိမ်မက်ဒီနှုတ်ကပတ်တော်နဲ့စန့်ကျင်ပြီးတော့အနက်ပြန်လို့မရဘူးအာမင်အဲ့တော့ကျမတို့ကလောကကြီးရဲ့စန့်ကျင်တဲ့သက်ရှမ်းမှာမဟုတ်ဘူး နော်ခုနိုင်ငံမှာတော့အိမ်နောင်တွေတွေကကွဲပြီးပြန်လက်ထပ်ကြတာပဲအဲ့လားအမေရိကန်နိုင်ငံမှာဆိုလဲနော်အိမ်နောင်ဆက်များတာတွေပဲဘာမှမကိစ္စအောင်ဒါပေမဲ့ကျမတို့ နောက်ကဘက်တော်ရဲ့စံချိန်ရမြန်မာနိုင်ငံရဲ့စံချိန်ရလို့ကျွန်မမပြောโอเคနောက်ကဘက်တော်ရဲ့စံချိန်အရဖျားခင်ဟာအိမ်ထောင်ကိုတလင်းတမယာစနစ်နဲ့ပဲသွားစေချင်တယ်เนาะအိမ်ထောင်ဘက်ကဖောက်ပြန်တာဒါမှမဟုတ်သေဆုံးသွားတာကလွဲလို့ကျွန်မတို့ဒီအိမ်ထောင်ဘယ်တော့မှကွဲလို့မရဘူးလို့ကျန်းစာမှာအတိအကျဖော်ပြထားတာဖြစ်တယ်เนาะဒီတော့ကြောင့်ကျွန်မတို့ကအဲ့ဒီအိမ်မက်ကိုသွားပြီးတော့ကိုယ့်ရ
ောက်ကပတ်တော်ကိုတိပြီးတော့အနှက်ပြန်ဖို့ရန်အတွက်လိုအပ်တယ်ဒါပေမဲ့ကျွန်မပြောသလိုပဲသင်နဲ့ကျွန်မမပြည့်စုံမှုစပြီးတော့တင်ယူရမယ်အတွေ့အကြုံအလေးလာများတဲ့အခါမှာပို့ပို့ပြီးတော့နှုတ်ကပတ်တော်ရဲ့အလိုတော်သဘောပေါက်လာမယ်အိမ်မက်တည်းရဲ့အနှက်အဓိပ္ပာယ်တွေကိုသဘောပေါက်လာမှာဖြစ်တယ်ဟာလေလုယပြီးတော့နောက်တစ်ခုကတခါတည်းမှာကျွန်မတို့ကအိမ်မက်တည်းနဲ့ပတ်သက်ပြီးတော့နော်အာလိုးတက်တယ်လိုးတဲ့အရာမှားတက်တယ်ဖခင်ကအိမ်မက်ပေးပြီးချက်ချင်းဖြစ်လာတဲ့အရာတွေရှိတယ်တခါတည်းမှာတခါတည်းမှာတော့ဖခင်ကချက်ချင်းမဖြစ်စေဘဲနဲ့အနာဂတ်အတွက်ကြိုပြောထားတဲ့အရာတွေလည်းရှိတယ်ဥပမာရောသက်ကိုဖခင်အိမ်မက်ပေးတယ်ဒီနေ့မှလူတွေအားလုံးပြက်ဝဲရတယ်လို့ဖြစ်လာမယ်ဒါပေမဲ့အဲ့ဒီအရာတွေဖခင်ကကြိုပြောတာချက်ချင်းမဖြစ်လာဘူးတင်းရဲ့အိမ်မက်တွေရလာတဲ့တခါတည်းမာနမကြီးသွားပါနဲ့ဟာငါ့ကိုဖခင်ကနော်ခရုစိတ်အကြီးကြီးတွေမှာတရားဟောဖို့ရန်တော့ငါအိမ်မက်မက်တယ် Okay that's good ဟုတ်ပြီကောင်းတယ်ဒါပေမဲ့ဖခင်ကမနှက်ပြန်နေမှာတင်းအဲ့လိုလောက်ခိုင်းမယ်လို့ပြောတာမဟုတ်သေးနော်အဲ့တော့ကျမတို့ဘာလို့ဖို့လို့လဲ timing လို့ရတယ်နော်ကျမတို့ဒီ number 1 word လို့ရတယ်ဒုတိယအနေနဲ့က wills ဖခင်ရဲ့အလိုတော်ကိုသိဖို့လို့ရတယ်ဖခင်နှုတ်ကပတ်တော်နဲ့မဆန့်ကျင်ဘူးဖခင်ရဲ့အလိုတော်နဲ့မဆန့်ကျင်ဘူးဟုတ်လားဥပမာသူများရဲ့အိမ်တော်ဘက်နဲ့တင်ယူတယ်ဆိုတော့ဒါဖခင်ရဲ့အလိုတော်နဲ့ဆန့်ကျင်တာဖြစ်တယ်နှုတ်ကပတ်တော်နဲ့လည်းဆန့်ကျင်တယ်ဒါပေမဲ့သင်ဧဝံဂေလိဟောတယ် Okay ဒါအရင်ကောင်းနေဟုတ်လားဒါဖခင်ရဲ့နှုတ်ကပတ်တော်နဲ့လည်းမဆန့်ကျင်ဘူးအလိုတော်နဲ့လည်းမဆန့်ကျင်ဘူးဧဝံဂေလိခရစ်စိတ်ကြီးတွေမှာမေဂါခရစ်စိတ်တွေမှာသင်ဟောတာသင်ယူပါယုံမြင်နေအိမ်မက်မြင်နေကောင်းနေ word ကို wills ကိုနှစ်ခုလုံးနဲ့သင်ဟာကိုက်ညီမှုရှိရဒါပေမဲ့နောက်တစ်ခုသင်ဆက်ရမယ့်ရပါလေ way ဖခင်ရဲ့နီးလန်းဟုတ်သလားနော်ဖခင်ကသင်ကို word ကို wills ကိုဖော်ပြပြီး way လည်းဖော်ပြပြီးတယ်ဘယ်လိုလုပ်ရမလဲဘယ်နီးလန်းနဲ့တွားရမလဲနော်ဧဝံဂေလိခရစ်စိတ်လို့ဖို့ရန်အတွက်လူတွေမတရားငါ့အတွက်ပွဲစီစဉ်ပေးပါလို့တော့ဖခင်ကအဲ့လိုနီးလန်းနဲ့အလုံးမလုပ်ဘူးဖြစ်တယ်နော်ငါ့အတွက်ဘသူကပတ်စံပါဝင်มาလေเนาะငါ့ကိုအလူငွေထဲ့ကြငါ့ကိုဖခင်ဒီလိုနှိုးစော်တယ်ငါ့အတွက်ပွဲစီစဉ်ပေးဆိုပြီးတော့လူတွေလိုက်ပြီးတော့အမိန်ပေးလို့မရဘူးအဲ့ဒါဖခင်နီလန်မဟုတ်အဲ့တော့ဝေးကိုစောင့်ရမယ်အချက်ချင်းမလို့နဲ့အိမ်မက်ဒီနေ့ရပြီဒီနေ့ချက်ချင်းဖြစ်လာမှာမဟုတ်တခါတည်းမှလည်းဖြစ်လာတယ်ဥပမာဆရာကြီးဂျယ်ရမီနယ်လ်ဆန်သူပြောတဲ့အရာမှတ်မိသေးတယ်သူ့ကိုဖခင်ကအိမ်မက်ထဲမှာကောင်းငင်တမန်တစ်ပါးစေလွှတ်လိုက်တယ်သူ့စီကိုကောင်းငင်တမန်ကပါကစ္စတန်ရဲ့အလိုင်းကိုင်ပြီးတော့ရောက်လာဖခင်ကပြောတယ်ပါကစ္စတန်မှာသွားပြီးတော့ခရစ်စိတ်လောက်ရမယ်လို့စကားပြောတယ်။ပြောပြီးတော့မကြောက်ဘူးတပတ်လောက်ကြာတော့ Marilyn Hickey Ministry ကသူ့ကိုဆက်သွယ်လာတယ်။ပါကစ္စတန်မှာတရားဟောပွဲလုပ်ဖို့အတွက်သူ့ကိုနော်တကယ် speaker အနေနဲ့ဟောစေချင်တယ်ဆိုပြီးတော့ဖိတ်ခေါ်လာတယ်။ကြည့်ဒါပါလေချက်ချင်းပြက်လာတယ်။ဒါပေမဲ့ကျမတို့အားလုံးကအဲ့ဒါခွန်အားရမယ်ငါအိမ်မက်ကလည်းအဲ့လိုချက်ချင်းပြက်လာမယ်လို့ပြောလို့မရဘူး။လူတိုင်းကတယောက်နဲ့တယောက် season တွေမတူဘူး။တွားနေတဲ့ကာလတွေမတူဘူးဖြစ်တယ်။အသေးချာဝိညာဉ်တော်ရဲ့အတန်ကိုနားထောင်ခြင်းကတိတ်ကိုအရေးကြီးရယ်။ hallelujah ။အာမင်။ကျမတို့ဒီပိုင်းခြားတက်ဖို့လိုတယ်။ကိုယ်တိုင်းပိုင်းခြားတက်မယ်။ word နှုတ်ကပတ်တော်လိုတယ်။ will အလိုတော်ကိုပိုင်းခြားဖို့လိုတယ်။နောက်ဆုံးမှာ way ဖျားနီးလန်းနဲ့လှုပ်ဖို့ရန်အတွက်အလိုရှိရယ်။ဒါပေမဲ့ way
Nila, Uma Tinga, Amuro Sambu and Emma Mate, then Emma Tema Popia Jin Kayare, Dermiting up your meeting agent, along out Piake, Amuro Sambu Corring, Adinia, a low trap bureau, Emma Vendi, Menga Sue, Downome, Mino Along out, Wine Tree Harbor, a little mutant biomes or a Nila, Mamu Piate, then Piake, Lampia Bide out, then Chiame, Ola, Piake Binia Majano, Amuro Sambu Cole, Enyama Tentua Bureau Samyame, Coco Cole down when you yame, then go pair Emma Bide Yad Kudra, the local along out, Wine Meet them down when you be ames or a Nila, Wega, Mamu Piate. Ro, Chamarodi, D. Ayarine, Sansa. Dreams interpretation in a better sound, de Lishibare, Lila Luyare, the Majama Anine, Jamaya Boa at the a two a chum, a ya Lila, yaro, Piakini, Jamaru Nali, and his father's garnage Maru Sagabiore, symbols, the biblical symbols, the Jansa, ye, no thinking that Lakanari, Apin Sagabiore, Piro, Piakke, ha, Jamaru Tuye. No go better, ne, Sanchin, Bido, Peroma, and Naku, Mabibu, no go better, ne, and ye. Oh, Jamaria, a medium, Mabi, so no go better, Tema, so in, Palum, you, Daha, and that they be shimmily. No go better, ne, neither la, they get tight on Kuapi, ya Pietala, Uma, then a Ludiavano, Jano Tira, Emma Medis, or any Majag and Tirome, Lutuambiro, Emma and Namabiane, Hola, Babule, the Piatka, Badu, Goma, Curse Loda, James Eram, you, Piatka, Lom Shibu. Ame, ero, no go bet on it, and ye. A mago and nebbiama. Ame, the coo, now song the coo. Nalezi chene. A mediha. The gum jaw drip, he ha bede lo, say chabu lure. A nebbiang, negative debe, mabiane. No negative debe, mabiane, so quay a pio, pia, popiare, kamago, mabubium water, mahoba. Dame, a pickle, pia, popia, yenama, ma gumbo drip, pia, popiare, is re, same you shiba. Negative emotion at thing, Malamulais in Yang, Piam, Majido, Piang, Machifu, Alumium, Mene, Piatan, Tay Chilo, Tay, a Pico Popia. Machamarama, Machete Lurizo, Suram, Manito, Pure Ram, Manito, Babirole. Throne about the same Winsalo, Piatan, same Winsani, De Lutin, a Pico Popia, Pied. Ame, go gum chow to a meti, the Pida, Piede, Sure, Sechamumu. Shiba, Payasia lare, aim a pie, then gum jude a pit. The men associa lare, aim a garo, then gum jude a pitchima pileme, a raw manapian name are, Germane a do do. Payakin, Tangalare, aim a dear blue bonsale, Nasosia lare, aim a dear blue bonsale, Jamaru ye sa di sega lare, aim a dear blue bonsale, Rago, Lila doma pide, or manapian name are, Alumpiane bureau, Sondria, Payakin Tangani lare. When you know Paya, Pimbiajin, Pinya, Apia, Mimi, a medigo, and Nepian, I need to repeat Bazi, Alamo, Pia can come GB Bazi.